ရခိုင်သူရခိုင်သားအပေါင်းအလုံးသာလီစွာပါရခိုင်ဘာသာရေဒီယိုအစီအစဉ်ကနေကြိုဆိုပါရစေ။အင်းဒီအစီအစဉ်မှာအစီအစဉ်မှုအဖရိုက်ကျွန်တော်မျိုးထွန်းကတန်ဆာလာဖို့ဖရိုက်ပရိကီထောင်းလုံးလာဖို့တဏ္ဍီကတော့ခါကြောက်တော်မျိုးနေမဟာမရမနီကေစီရီစခန်မိတ်လုံးမှုဖရိုက်ဘောခါရီတဏ္အမ်မျိုးနေမှာကြိရပေါင်း90ကျော်ကိုဆန်ရိတ်ခသေယူခွန်ပိတ်ပန်ထားရီတဏ္ဂွားမျိုးနေမှာတောဆောင်ရိတ်တီရွာထက်ကိုဝံပြဖြားစီခါလို့လူတယောက်အနာရခရီတဏ္အင်တီဖြားစီခင်နာရီအမ်မျိုးနေကလူတည့်တော့အရေဒီဂရီအကူညီတိလိုအပ်နေရဆိုရီတဏ္ကျောက်တော်ကနေပလောဝါကိုကုံပိုးတွေစားလေတစည်းကိုစိုက်ကောက်စီတက်ဖွဲ့ဝန်တိကသနဲ့နဲ့လှန့်ပိုက်ခရီတံရခိုင်ပြည်မှာစိုက်ကောက်စီတက်ဖွဲ့ဝန်တိအခုတလကြေရော်တိကိုဝန်ရောက်ရှာဖွေမှုတိမြလာရဆိုရီတံနဲ့မုံတိုက်တော်ရခိုင်ပါဝန်ပြည်နေတချို့မှာမုတ်ကိနရီလို့မုတ်လေဝသနဲ့ဇလပိဒါဌာနကထုတ်ပြန်ထားရတံတိကိုထုံလွန်ပြလာဖို့ဖိုက်ပါရယ်ရောင်းနောက်ပိုင်းမှာတော့ခါမိလုံမှုဖိုက်ပေါ်ခရီကျောက်တော်မဟာမင်းမင်းစိုက်ပိရှောက်စခန်းကလူတည့်ခရီနေနဲ့ပတ်သက်လို့စခန်းတာဝန်ခံဆရာတော်နဲ့စသည်မိမန်ထဆော်ကိုတံပရာပြလာဖို့ဖိုက်ပါရယ်ရခိုင်ပြည်ကျောက်တော်မြို့နယ်မဟာမရမနီစိုက်ပိတ်ချောက်ဒုက္ခသည်စခန်းမှာမေလကိုရာနီမုထအာရုံမှာမိလုံမှုတစ်ခုဖိုက်ပေါ်ခရရတော့လူနေအိမ်နှရာကျော်မိထေပါလာပရိကေလူတိလေစားသောက်နေထရရတော့ကကောက်ဒုက္ခရောက်နေခဲ့တယ်လို့သိရပါတယ်။ယောင်မိလုံမှုစော်ရီမိန်ကရောမိန်ကျန်ကစားတန်လုံကျွမ်းစာဖိုက်ပြီးကေလူနေအိမ်နှရာခောက်စင်နှလုံးဆုံးရှုံးလခကလေးလူတိကတော့ကတစုံတရာထိခိုက်မှုမရှိလို့သိရပါတယ်။အခုပါမိလုံမှုဖိုက်ပေါ်ခရရတော့လူဦးရေတထောက်ကျော်ရေစိုက်ပိသံဒုက္ခသည်ဘဝကနေအခုအခါမိပိသံဒုက္ခသည်အဖိုက်ရောက်လာပြီကေသူတို့အတော့နေထိုင်စားသောက်ရိနဲ့စီဝါအကူညီတိအရေဒီဂရီလိုအပ်နေရလို့ကုညီပိနေသူတိကပြောပါရယ်မဟာမနိစိုက်ပိရှောက်စခန်းမှာငဂရာရွှေပြေသားရွှေပြေဟောင်းအလေကျွမ်းကြောက်တောင်သာစီနဲ့မာလာစားတွေကြည်ရပေါက်တစ်စေကျော်ကကြည်ရသားစူးစူးပေါက်ခဏရကျော်ရေလွန်ခရရ2020ခုနှစ်မဲလာကပါစိုက်ပိဒုက္ခသည်တိအဖိုက်ခိုးလုံနေခဲ့စွာဖိုက်ပါရယ်ရခိုင်ပင်အမ်ရိုနေမှာကြည်ရပေါင်း90နင်းပေါက်ကိုစိုက်ကောက်စီတက်ဖွဲ့ဝန်တိကဆန်ပါဝန်ရိခတိသေယူခွန်ကိုမေလခရရနိကပါပိတ်ပွန်ထရရတော့မကရခေါင်အငဲပိနဲ့ကုံတွေ့နိုင်ရလို့ဒေသခံတိကပြောပါရယ်စိုက်ကောက်စီတက်ဖွဲ့ဝန်တိတွေလွန်ခရ2020ခုနှစ်ကရခိုင်တက်တော်အေနဲ့တိုက်ပွဲဖိုက်တုံးကလေးအခုပဲကုံလန်ရီလန်တိကိုပိတ်ပြန်ဆန်နဲ့ရိခသေယူခွန်တိကိုပိတ်ပွန်ဖူးခပါရယ်အခုပဲလောရတိကောက်ဒေသခံတိအငဲပိနဲ့ရန်ဆိုင်ရာပရိကေအသာအန်ဒရီတိကိုပါထိခိုက်နိုင်ရလို့အန်ဒေသခံကိုမျိုးလွန်ကပြောပါရယ်ဇာဂရောအခုပဲရိခတ်သေယူခွန်ကိုပဲရစွာလေးဆူစွာကိုသီရအောင်ပရိနေအာနာပတိကိုစားသွေခခဲ့လေအစားသွေမရဟင်းခပါရိခတ်သေယူခွန်ပိတ်ပတ်ခံထားရတဲ့ကြည်ရောအမျိုးစုမှာချောင်းအမျိုးသားတိနေထိုင်ရတော်တိဖိုက်ပရိကေတချို့ရောတိမှာလေရခိုင်အမျိုးသားတိနေထိုင်ရတော်တိဖိုက်တယ်လို့သီရပါရယ်ရခိုင်ပရိဂွမ်ရုံးနေကရွှေတွန်းတူကြည်ရောကိုမေလာရှိုင်းရာနေညစ်သုံးနာရီလောက်မှာတောဆောင်ရဲအုပ်စုတခုဝန်ရောက်ဖြားစီခရတဲ့တော့ကြည်ရောသားတယောက်ဒန်နာရဟင်းခရလို့သီရပါရယ်ဆောင်ရှိုက်ကောက်ပါရီတော့ဆန်ရောအုပ်စုတခုစွာလူအိနေရဲ့အချိန်မှာရာထီကိုဝန်လာပြိကေအင်တီကိုဖြားစီခရတဲ့တော့ရာသတယောက်အနေငယ်အနာရခပြိကေစပါးခေါန်တီနဲ့စိုက်ခေါန်တီဖြားစီခံလိုက်ရတယ်လို့ရာသတယောက်ဖိုက်တဲ့ဥအောင်မဦးကပြောပါရယ်ရန်ဒေသားမှာတော့ဆန်ရိတ်တီတွေမူဦးကာလနဲ့စပါးရိတ်တင်ရှင်တို့မှာရာတီကိုဝန်ရောက်လင်းပြိကေစပါးခေါန်တီရာခေါန်တီကိုနှိုက်ဆက်ဖြားစီလို့ဟင်းတွေလို့သိရပါရယ်ရွှေတွန်းတူရာဆိုအင်ကေခေါက်စေကျော်ဟင်ပရိကေတော့တော့ကိုမှင်ကိုပြလေယာနဲ့စိုက်ပျိုးတွေကိုအဓိကထောက်လုတ်ခဲ့တယ်လို့သိရပါတယ်။ကြောက်တော်ကဘလာဝတ်ကိုကွန်ပျူစီတီတန်ဆောက်ပြဂလဒန်မိုက်တော့မောက်နှံလာတဲ့စားလေတစည်းကိုစိုက်ကောက်စီတဖေဝန်တီကသနဲ့နဲ့လှမ်းပြပိုက်ခဲ့မှုတစ်ခုမေလာငါရာနီမုထဘိတ်မှာဖိုက်ပေါ်ခပါတယ်။ရစားလေစွာကြောက်တော်ကနေဘလာဝါကိုအလားကြောက်တော်မျိုးနဲ့မုံသိမ်မောင်ကြည်ရနာရောက်မှာအခုပိုက်ပိုက်ခဲ့ခါစွာဖိုက်ပြီးကေရန်ပိုက်ခဲ့မှုတော့တစုံတရာထိခိုက်မှုမဟင်ခါလို့လေဒေသခံတီကပြောပါတယ်။မုံသဲမောင်ရာနာမှာတဲဆွေးထားရီစိုက်ကောက်စီတဲဖေဝန်တိစွာဂလဒန်မိုက်မှာလာလာနေခဲ့တဲ့ကုံတော်စားလေတိကိုမကရခဏသနဲ့နဲ့ပိုက်ပြဲခွာယူစိုက်စစ်လေးဟင်းရီလို့ဒေသခံတိကပြောပါရီအခုပိုက်ပြေတွန့်ထောက်တရဝံကွန်ပျူစီတီပို့ဆောင်ရီစားလေတိကိုအကောင်အမျိုးမျိုးပြပြဲစိုက်ကောက်စီတဲဖေဝန်တိခွာယူစိုက်စစ်နေရတော့အခါခိနေနဲ့ရောဆန်နေကြရပိကေစိုက်ကောက်စီတဲဖေဝန်တိအနေနဲ့လေဒေသခံတိအပေါ်မှာအခုပိုက်မလုံသန့်လို့ကြောက်တော်မလို့ခံတိကပြောပါရီဂလဒန်မိုက်မှာလာလာနေရီခရီးသေးတန်စားလေတိနဲ့ကုံတော်စားလေတိကိုအဓိကစိုက်စိတ်နေစာကတော့ခါကြောက်တော့ခရိဆိုင်တဲမာကိုနဲ့ဘလောက်ဝခရိဆိုင်အမဲနှရာဆိုင်စကိုတဲတောင်းလို့ဖိုက်တယ်လို့ခရီးသောပြေသူတီနဲ့ကုံသိတီကပြောပါရယ်အမ်လို့နေမရနေအင်တီဖြားစီခန္ဓာတွေလူတီစဝဲနေရအခါခင်းနဲ့ကုံတွေ့နေကြရပြိကေသူတို့အတော့အကူကြီးအရေတကြီးလိုအပ်နေလို့သိရပါရယ်အမ်လို့နေမှာစိုက်တက်ပိုင်မလေလို့ဆိုပြအောက်ရောနဲဆောင်ကုန်းအန်အမ်အီကလန်နာမှာဟိရစီဆိုင်ကုန်းကစိုက်တီအပောင်းအောင်အစာဦးသုံးလာကြကိုစိုက်တက်ကဖေရှားပြဖို့ပြောရတော့ကိုပိုင်အင်တီနဲ့စိုက်တီကိုဖို့ဖြားခရစွာဖိုက်ပါရယ်ရောင်းအထက်မှာအင်ခရစ်တရာလောက်ဟိရလူတီစွာအခုခါအိုမင်းအိမင်းဖိုက်နေပြိကေအစိုးရကလည်းတခုလည်းမကူညီပိုင်တခါတော့အရေဖအဖွဲ့စတီကလည်းကူညီမှုမဟင်ရတော့ကကောက်အခါခဲဖိုက်နေခဲ့တယ်လို့လူမှုရေးလှောက်ချသူတရားဖိုက်တွေအန်ဒေသခံကိုမျိုးလွန်ကပြောပါရယ်စိုက်ရနာသိမ့်စွာနဲ့ကိုပိုက်ရော့ကတိကောက်ပြေသူတိမှစီဘော်ရီတီကျဲတဲ့ပြန်ကုံစိနှုတ်တိမောင်းတနေရရှိမှာပြေသူတိကိုအခုပိုင်အိုမင်းအိမင်းဖိုက်အောင်မလုံဆောင်လို့အန်ဒေသခံတိကပြောပါရယ်လာဟင်မှာလည်းအမ်ရော့လျှေကွန်းရက်ကော
ฐานะเสียรายุ่งห้องมินิรากาลุนีอินดีเนียซาอุดิโกเมลันเซตรานีนักสงทับเย่พรูเพียบีอาโปโลอานาบอยดิการ์บอทับริกีมาพิอาบีสุกีแต่ท้าวโกราโกเซงอาคุนายโซราอุบซาอาอุบเดเนอเรยูโปโลกรังอาไซบอท้าวทารีโลเลเอมโรแคนดิการ์บอบารีเอเรมากุตเลยไซโกซูเตเฟวอนดีเรจิโรติโกชิมตัววอนลาบริกีอิสรอนไซซาดีวอนราฮาบุซาดีซาไตปูลอนเนเรตอเดซาตอมาติงเรมุโกปยาซีลาเนบริกีปริตูติโกโซรมุมัตตาซีเรโลเลลาตูดิกาปรอบาเรเมลา9รานิงกาไซตเรมุเนแกงกอเจนรอโกญาชินวอนรอเปตัยตาตัยซาอินทาวซูซานไซเซคาบริกีตากอมโรเนซาบรอนรอโกเลเมลา9รานะชายราโรมาญีชินวอนเปยูเอลเอเนซาเซตูติโกวอนราฮาบุคาบาเรအလာဒူအေဘရီလာနောက်ဆုံးပဲမှာလေပုံညွှန်မှုတွေကကြေရွာတချို့ကိုအာအာငါဆီလောင်ဟွင်းတွေစိုက်ကုတ်စီတဲဖက်ဝန်တိကညာအရှင်ဝန်လာပြိကေအင်ထောက်စုစရောင်းဆိုင်စာတီဟင်းနေတယ်လို့ဒေသခံတိကပြောပါတယ်အခုပိုင်စိုက်ကုတ်စုတဲဖက်ဝန်တိလောရဲကောင်ဒေသခံတိကိုစုရီမုတ်မတစီပြိကေတင်ရီမုတ်ကိုထိခိုက်နေတယ်လို့ပုံညွှန်မှုခံတူကပြောပါတယ်ရအပံပုံညွှန်မှုတွေကစပထကြေရွာနဲ့အောက်စီယာကြေရွာတို့မှာလေစိုက်ကုတ်စီတဲဖက်ဝန်တိလှုပ်ရှားလာမှုတီးဟင်းခဲ့ပါတယ်အခုပိုင်စိုက်ကုတ်စီတဲဖက်ဝန်တိကကြေရွာတိကိုဝန်ပြအင်ထောက်စုစရောင်းဆိုင်စာတီ ULAA တရုတ်တီကိုစုံစမ်းစွာတီးနံ ULAA ကတာဝန်ပိထားတွေကြေးရွာတာဝန်ခံတီကိုရှာဖွေနေစာတီကဒေသတော်မှာပြည်သူတီကိုစိုးရိမ်မှုမတစီရီလို့ဒေသခံတီကပြောပါတယ်အခုလောရက်တီစွာ ULAA ကအုတ်ရှော်ရဲလုံငန်းတီကိုဟန်တာလို့ရတဲ့လုံနေစာဖရိုက်ပရီကနဖားတောင်းမှမှုကိုဖရိုက်စီရီလို့မွန်ဘောက်ဒေသခံတူကပြောပါတယ်တဖားမလေးစိုက်ကုတ်စီတဖက်ဝန်တိစွာအခုတလိုက်ရခိုင်ပြည်မှာလာနာရိခတိစူးစောက်ပြီကလူဟာဖရိတ်တမှုတိကိုမကရခဏတွေ့နေတဲ့အတွက်တိုက်ပွေတိပရန်လို့ဖိုက်လာဖို့လားဆိုပြရခိုင်ပြည်သူတိစုရင်နေခဲ့ပါတယ်ဘင်္ဂလားပန်လေအောအနောက်အလေပိုင်းနဲ့ဘင်္ဂလားပန်လေအောတောက်ပဲရုံးမှာဖိုက်ပွားနေတယ်စိုက်ကလုံမုန်တိုက်စွာအနောက်မြောက်ဖက်ကိုရီလီဟာပြီကအိန္ဒိယနိုင်ငံပိုပလီယာအနောက်မြောက်ဖက်ရီမိုင်လေးရာလက်စင်ကမိုင်ဆာကာပက်တနမ်တို့အနောက်တောက်ဖက်ရီမိုင်သရန်ကစင်နဲ့ပူရီမို့တောက်ဖရီမိုင်သုံးရာနဲ့မြန်မာနိုင်ငံကကိုကိုကျွမ်းနောက်ဖရီမိုင်လေးရာငါစေခန့်နဲ့ဟိုက်ဂရီကျွမ်းနောက်ဖရီမိုင်9ရာ10ရွာမှာဘ ਹੁ ပုနေနေလို့မြန်မာနိုင်ငံမိုးလေဝသနဲ့ဇလဗေဒဥစည်းဌာနကမေလ9ရက်နေ့မွန်းလေးပိတ်မှာထုတ်ပြန်ထားပါတယ်။ရောင်းအားကောက်တဲ့အာစနီမုန်တိုက်တွေမြန်မာနိုင်ငံကိုဥတည်ဖို့လာဟင်းအခရီနေမှာမဟင်းသေးတဲ့အတွက်အဝါတော်အဆန့်ဆဲမဲ့ထားတယ်လို့ဆိုပါတယ်။မြန်မာနိုင်ငံဘက်ကဥတည်မလာကလေးရောင်းမုန်တိုက်ကောင်ရခိုင်ပြည်ပါဝင်နေတာတချို့မှာမူဒီကရိနိုင်ပြီကေမြန်မာကဲရိုတဲ့နဲ့ကဲလွန်ရိုမှာမိုးသားလီဘန်တီကြောက်ပြတနာရီကိုမိုင်40တိတိုက်ခိုက်နေပြီကေလှိုင်လုံးတီလေရှိုက်ပေကနေ12ပေတိမတားနေတယ်လို့ဆိုပါတယ်မုံတဲ့အရှင်ကောင်လီဘန်တိုက်ခဲဆိုတဲ့မိုးရာဇတိဖိုက်နေတဲ့အတွက်ကိုတာပန်ဆန်ထားခဲ့ပြီကေကဲနေကဲဝေငါဖန်ပုတ်တိသာ40အနေနဲ့လေကိုတာသတိထားခဲ့ဖို့မိုးလေဝသနဲ့ဇလဗေဒဌာနကအသိပိထောက်ပံ့ထားပါကောက်တန်ပန်ယံအင်းဤသတင်းအစီအစဉ်ကိုအင်မာဘွန်ရဲနာလိုက်ပါတယ်အခုစပရိကေမဟာမင်းစိုက်ပိရှောက်စခန်းမှာမိလမှုဖိုက်ပါခါတွေတော့အိုမေအိမေဖိုက်လခါတွေလူတည့်ခရနေနဲ့ပတ်သက်လို့စခန်းတာဝန်ခံစာတော်နဲ့စသည်မိမန်ထဆော်ကိုတံပရာပီလာဖို့ဖိုက်ပါတယ်မေလာကိုရာနီမိုထအောင်ဒါရှိမှာကြောက်တော့မဟာမင်းမင်းစိုက်ပိရှောက်စခန်းမှာမိလမှုဖိုက်ပါခါတွေတော့လူနေအင်နာရာစွာဆုံချုံလာပရိကေလူတည့်လေအိုမေအိမေဖိုက်လာခဲ့ပါတယ်ရန်လူတည့်ကိုအခုလောလောဆီဇာပနီရာရှာပိထားပါတယ်လေလို့စခန်းတာဝန်ခံစာတော်ကိုမိကရိတွေခါစာတော်ကအခုပဲစပြော့ပါတယ်အခုနေရမချာပါတဲ့တကကိုတို့ဒီဆဲလို့လောပဲတကယ်ကြီးထွားရပါတဲ့ကိုတို့ဒီမာမီဗရနာမနေတော့ဘူတာရောရှိပါမလားဒီတော့ဘူတာရောပါလဲဒီရမရရတဲ့ဘာလို့မနေတော့လေကိုတို့ကနေတော့ရုံခွန်တော့ဆိုရနေမှာပဲအဲ့တော့နောက်ဆဲလို့ထွားရပါတဲ့လာရှိရဲ့ရှိမှာတစုံတရာစီစိဖို့မရသေးတဲ့တော့ကိုပိုင်ငွေတိနဲ့သူတို့စားဝဲနေရက်ကိုဖရေရှားပိထားရတယ်လို့လေဆရာတော်ကအခုပဲစားမိပါတယ်အခုကတော့တဟုတ်ပဲဒီလိုမှားပါတင်တာကိုတို့နေသက်တဲ့ဒီမှာကိုဗစ်ကလည်းကိုဝေပြီးသက်တဲ့ဆဲကြီးဆဲလို့ကျင်းနေရပါတယ်သူတို့တော့အရေးတကြီးလွယ်နေနေစာတီကတော့ခါဒါနည်းလွယ်လေဆိုရင်ကိုတို့မှဒီ sorry နောက်တစ်ခါနေသက်တဲ့အဝဲပြီးလွယ်ပါတယ်ဟုတ်ကဲ့ပကံဒီလိုတခုမှားခဲ့ပါတယ်ကသူတို့လည်းနဲ့ဖိုးသေးရလေရလေဆိုတာအလှူရှန်တချို့နဲ့ပြင်းနေဆိုရဖက်ကလက်တော့ထောက်ပံ့မှုအခရီးတွေကိုလေဇာတော်ကအခုပိုင်မိန်ပါတယ်အခုကတော့နေသက်တဲ့တရားစံနေဥစ္စာတို့ရောက်လာခဲ့ပါတယ်ကွာအစရာဘာပင်စရာဘာလဲဆိုရင်းနေစရာအဖေတို့ပေါ်လာပါနဲ့ဒီဘေးစီမံဘေးစီမံမှာကန်ဒီယာတိလူသားပါရယ်ဆောင်းနဲ့ဒီတကူရဲ့သန်းချနဲ့ပြည်စီတိပါလဲအာဒီပြည်စီကြီးလူမှုဘုန်းကြီးကြီးလာလာပြီးတော့ဘုံကောင်းမသိစေကအမသိပဲလာလူသားတွေရှိပါရယ်တရားနဲ့ဟောပါလဲသူတို့ကိုပြန်လို့နေတာရှားတာဖို့အစီအစဉ်နဲ့ပဲတယ်လို့လေစရာတော်ကဆက်လို့မိကခပါရယ်လာပြီးတော့လောဘအစီအစဉ်ရှိနေဆိုလို့ကြောက်ရယ်ကိုတော်ကတော့ဆုံးကြောင်းလာရင်အင်ဂျီအိုဒီဖာဒီရာဒီကိုနေတော့ကိုတော့ဒီအလူဆန်ကြီးပေါ်လာဖို့ဆိုလို့ကြရတယ်။ရတဲ့အိုဒီဖာဒီနဲ့ကိုအင်ဂျီကိုရချင်းနဲ့ဘာလို့တိတ်သွားဖို့ဒီကမှားတော့ပါတော့။လောလောဆယ်ကတကယ်မှန်နေပါသေးမယ်။စောဖို့စားအရေးကိုပဲ
พอดูกันดีกว่าอุ้งศีรษะไปลงยาบ้านเองที่อารมณ์มีแต่แม่เขาเซ็นยันนะครับว่ามหามณีดูข้าเดชขันตาวะกันสระดวนะสาธิตไม่มันท้าสกูตั้มปลาปีเลอร์สอดไฟปากเราตั้มปลายังอินีรักใครบาดาซีเซโกเอมาบอนเรนน่าไล่ไปเลย